အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ ID ဒုဒနီးပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော် my ID ကနေကျွန်တော်ဒီ 9.3 ယူတဲ့နီးလေးကိုကျွန်တော်ပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်ဒီနီးလေးကတော့ဒါအရင်မခက်ပါဘူးကျွန်တော် my ID မှာပေါ့နော် my ID မှာကျွန်တော်ဟိုဖုန်းနံပါတ်တွေ link ချိတ်ပြန်မှာယူတဲ့နီးလေးပေါ့နော်အဲ့ဒါလေးဖြစ်တဲ့အတွက်ကျွန်တော်တခါတည်းကြိုပြောချင်တာကဒါအရင်တော့လည်းကျွန်တော်တို့သိခဲ့ပူတဲ့အတွက်ဒါတီပြီးသားသူတွေကတော့ကြော်သွားနိုင်ပါတယ်အခုကမတိသေးတဲ့သူလေးတွေရှိလို့ဒါပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်တခါလဲပြောထားပါမယ်တချို့ကအဲတိပြီးဝင်ကြည့်ပြီးပေါက်ကြရရှောက်မန်လွန်းလို့ပေါ့နော်အဲဒါကြောင့်မလို့တခါလဲပြောထားပါမယ်ဒါမတိသေးတဲ့သူလေးတွေအတွက်မျှဝေခြင်းသာဖြစ်ပါတယ် my ID မှာ link ချိတ်ပြီးမှကျွန်တော် point ယူမှာဖြစ်ပါတယ်အဲဒါကြောင့်မတိသေးတဲ့သူတွေဝင်ကြည့်သွားပါတိပြီးသားသူတွေကြော်သွားနိုင်ပါတယ်အဲတော့ကျွန်တော်my ID မှာပေါ့နော်ကျွန်တော် my ID မှာ link ချိတ်ပြီးမှ point နေ900 point ယူမယ်ပေါ့နော်အရင်တော့9 point ဒီမှာပေးဘူးပေါ့နော် 3 point လောက်ပဲပေးတယ်ဟိုးအရင်ကတော့ 9 point ပေးဘူးတော့ပေါ့နော်ဒီချားထဲမှာကျွန်တော် 3 point လောက်ပဲရလို့မလို့ကျွန်တော်ဒါမတင်ခဲ့တာပေါ့နော်ခု 9 point လေးပြန်ရလို့ဒါကျွန်တော်ပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော် my ID မှာယူမှာဖြစ်လို့တဲ့ my ID ထဲကိုကျွန်တော်တစ်ချက်သွားလိုက်မယ် my ID ထဲမှာပေါ့နော်ကျွန်တော်ဒီကောင်လေးကဟိုဘယ်လိုပြောမလဲနေ့စဉ်ကျွန်တော် point နေဝင်ယူတာပေါ့နော်ယူတာကျွန်တော်ယူတော့ယူပြီးသွားပြီပေါ့နော်6ရက်ပြည့်သွားပြီအဲ့တော့ဘယ်နားမှာရောက်နေမလဲကျွန်တော်တစ်ချက်ကြည့်လိုက်မှာမနော်အဲ့တော့ကျွန်တော်ဒီအောင်နာလေးမှာရှိနေတာပေါ့နော်ဒီအောင်နာလေးမှာရှိနေတာပြောချင်တာတစ်ခါလေးမှာကျွန်တော်တန်းပြီးကမှဒီနားလေးမှာကျွန်တော်ကော်ရှင်မတ်လေးနဲ့ပေါ်တယ်ကော်ရှင်မတ်လေးမပေါ်ရင်လည်းဒီနားလေးမှာပေါ်တယ်ပေါ့နော်အခုကဒီနားလေးမှာနောက်တစ်ခုရောက်နေတယ်ပေါ့နော်ကိုဝင်းဆိုရလေးပေါ့နော်ဒါလေးရောက်နေတာဖြစ်တယ်ဆောနာအဲဟာလေးမပေါ်ဘူးပေါ့နော်မပေါ်တော့ကြောကျွန်တော်ဘယ်လိုလုပ်မလဲဆိုတာလေးကိုဒါကျွန်တော်ပြချင်ပါတယ်အဲ့တော့ဒီမှာပေါ့နော်မိုးဆိုတာလေးရှိတယ်ဒါအကုန်လုံးပေါ့နော်မိုးဆိုတာလေးကတော့အကုန်လုံးပေါ်အောင်လုပ်တာပေါ့နော်အဲမိုးဆိုတာလေးနှိပ်ကမှကျွန်တော်ကြည့်ရမှာဖြစ်ပါတယ်ကြည့်ရမှာဆိုကြည့်ရင်လည်းကျွန်တော်အပေါ်ပိုင်းမှာမရှိဘူးပေါ့နော်အပေါ်ပိုင်းမှာမရှိဘူးမိုးနေလဲအပေါ်ပိုင်းမှာမရှိဘူးပေါ့နော်ကျွန်တော်အောက်မှာရှိတယ်ဟိုးအောက်ပိုင်းစီမှာရှိတယ် JUST ဆိုတာပေါ့လေပေါ့နော်အဲ့ဒါလေးပါဒီကောင်လေးပေါ့နော်ကျွန်တော်အဲမိုးဆိုတဲ့လေးနဲ့ပြီးကမှာဒါလေးပေါ့နော်အောက်ဒီဆွဲအောက်ကနေအပေါ်ဒီဆွဲတင်လိုက်လို့ရှင်တွေ့ပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးရင်တော့ကျွန်တော်ဒီတစ်ခေါက်ကတော့ကျွန်တော်ဟိုမှာရတာတော့900 point ရတယ်ဒါပေမဲ့ဒီဘက်မှာပေါ့နော် daily ပေါ့နော်နေ့စဉ်6ရက်ဝင်ယူရတာဒီမှာအကုန်လုံးကျွန်တော်မတန်ဘူးပေါ့နော်ဒီတစ်ခေါက်မှာ9 point ပဲရတယ်အရင်တော့ဆို10 15 20ပေါ့နော်အဲ့ဒါမျိုး25အဲ့ဒါမျိုးတွေပေးတယ်ပေါ့နော်သူရက်လိုက်ပေါ့နော်အခုတခါတော့သူကတော့ဒီ6ရက်လုံးကကျွန်တော်9 point ပဲရတယ်5 point ပေါ့နော်45ပဲရလိုက်တယ်ပေါ့နော်45 point ပဲရလိုက်တယ်ဒီဘက်မှာပေါ့နော်သူကတရက်2022က45ရက်ပေါ့နော်2022ဆို15ရက်နေဆိုကုန်နောက်16ရက်နေကြာလို့ရှိရင်တခါထက်လာလိမ့်မယ်ပေါ့နော်ဘယ်နှ point ပေးမလဲမသိဘူးအခုကြာတော့ကျွန်တော်ဒါ6ရက်လုံးမှာတရက်ကို9 point ပဲရခဲ့တယ်ဒါပေမဲ့တခုတန်တာဒီဘက်လေးမှာပေါ့နော်ဒီဘက်လေးမှာကျွန်တော်ဟိုအရင်လို300မဟုတ်တော့ပေါ့300မဟုတ်တော့900ထက်ရမယ် link ချိန်နိုင်လို့ရှိရင်900ထက်ရမယ်ပေါ့နော်ဒီမှာဒီကောင်လေးကိုနှိပ်ပြီးကမှကျွန်တော်ဝင်လိုက်မယ်ဝင်ပြီးကမှကျွန်တော်ဒါအဆင်းရတော့တဆင့်ပဲလို့ရမှာပေါ့နော်ဒီအောက်ကအဆင်းရန်ကျွန်တော်ဒါသူ့အတူပိုးရပြေတာနဲ့ဒါပြည့်သွားပြီသားပေါ့နော်ဒီအပေါ်ကလင်းချိတ်တဲ့အဆင်းလေးတဆင့်ပဲလို့တာနဲ့900 point ရမှာပေါ့နော်အဲ့တော့တန်ပါတယ်အရင်တော့ဆိုလို့ရှိရင်ကျွန်တော်ဒီဟိုစောပိုင်းနေရာဆိုလို့ရှိရင်ကျွန်တော်ဒီဟိုမန်ဒီကိုဂိမ်းကိုတရာကြက်တို့ပါလို့အဲတရာကြက်ဖိုးလောက်တော့ဝယ်ဆော်ခိုင်းတာတို့ပါလို့အဲ့လိုလေးရှိတယ်ပေါ့နော်အဲ့ဒါမှ300 point ပဲရတယ်အဆင့်နဲ့ဆင့်လောက်လို့အခုကတော့ကျွန်တော် link ချိတ်ဖို့အဆင့်လေးတဆင့်သားလင်းလုတ်လိုက်တာနဲ့ကျွန်တော် 900 point 900 point ကိုရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာတော့ link ချိတ်ပြမယ်ပေါ့နော်ဒါမတည်သေးတဲ့သူလေးတွေအတွက်ပါတချို့ကဒါလေးမေ့မေ့ရော့ရော့ရှိနေလို့ပေါ့နော်တချို့ကလည်းမလုတ်တက်တာလေးရှိလို့မလို့ဒါကျွန်တော်ပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ9 point လေးရဖို့အတွက်ဒီ link လေးကိုကျွန်တော်ချိန်လိုက်မယ် link ဆိုတာလေးနှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီနေရာမှာ my day to my day မရပါဘူးအရင်တော့ကတော့ရခဲ့ဘူးတယ်ပေါ့နော်ရခဲ့ဘူးတယ်ဒါပေမဲ့ပြဿနာလေးတွေတက်ခဲ့ဘူးတယ်ပေါ့နော်တော့ဒီကိုယ့်ရဲ့ data ကိုခိုးသွားတာတို့ဟိုကျွန်တော် point နေပေါ့နော် point နေတဲ့ data တွေနဲ့ဟို link ချိန်တဲ့ number တွေတော့လဲသွားတာတို့ပါကိုကြုံခဲ့ဘူးလို့ဒါ my day ကတိသွားတဲ့အတွက်ပေါ့နော်ဒါကျွန်တော် my day to my day my day ချင်းချင်းကျွန်တော်ချိန်မရတော့ပါဘူးဒီနေရာမှာကျွန်တော်တခြား operator number ပေါ့နော် MBD Delino or do amici ပေါ့နော်အဲ့လိုကတ်တွေဟိုတခြား operator ကတ်တွေနဲ့ link ချိန်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် link ချိန်လိုက်မယ်ပေါ့နော်ကျွန်တော်ချိန်မဲ့ဖုန်းနံပါတ်ကိုကျွန်တော်ရိုက်ထည့်လိုက်မယ်
Ờ đó chúng nó phone number thay bị đó bọn nó chúng nó do number thay lại đấy thay bị cái mà chúng nó còn lưu đi lại mấy continue rồi lên đi lại mấy đi lại luôn chứ ai chúng nó thay lại đấy thay mà hồ chúng nó message này trả lại mà có OTP bọn nó OTP này chúng nó giải thay lại mấy lấy đồng xịt đồng nhân hình á ở đó cho nó thay bị con đấy như rồi lên thằng đấy làm mà đa số nó cho nó lên chơi bị đuổi bọn nó lên chơi bị đuổi lên chơi bị đuổi cho nó thì còn lấy biếng quên gì làm mà bọn nó biếng quên bị đuổi lấy đuổi làm mà rồi cho nó lên chơi kia đấy lên chơi kia rồi cho nó đi mà bọn nó nãy cú lâu cho nó mang gì lấy biếng đuổi đi mang gì lấy biếng đuổi đi rồi cho nó dụ lúa vào nó ngã bọn mà nãy cú lâu mang gì lấy biếng đuổi đi ở đó ngã bọn dụ lúa vào mà dụ cái cho nó bọn mang lấy biếng mà bọn nó đi mà nãy đâu chào thằng này thì à con nó sẽ đi bọn nó mà thà bị bắt mà nó đang chào thằng này thì à con nó sẽ đi bọn nó thay ngay à thay bằng lấy mà bọn nó nó đang chào thằng này nó chào à chỗ phía đó lấy mà bọn nó rồi nó số nào lấy lại đó mà bọn nó đã biết à bắt được chỗ à vậy mà số lúc bọn nó đi đi về lên này bị mà nó dùng lại đó mà nó đi còn lên này lại mà bọn nó dùng mấy ta số nó đi mà lấy biết này bọn nó ngay à bọn thay giá đó vậy nó ngay bọn yard bọn ngay bọn yard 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 bọn chúng nó vào đó khu du bì đó nó đã liên nhà lên chúng nó ấy nó chơi khai phu ra đi ấy giờ bảo đi ra xí xe bì luôn xin bây giờ phiêu luôn giờ vào đấy đó chúng nó khu chơi đại đến nam cả là đi ra bây giờ phiêu đến nam phía vào đấy chúng nó giờ bảo đi ra xí xe bì luôn chúng nó phiêu mà nam phiêu khai bọn nó đông nhà bọn đi về nhà cái luôn mà phiêu khai mà khu đi cả nó ngay nhà bọn nhà luôn luôn khu ngon luôn chúng nó ngay nhà nhà luôn bọn nó ngay nhà nhà ra trên đi u chúng nó đã liên u phiêu lại đã phía vào đấy là chúng nó bị suy lệ khu bảo thà đấy thà đến nam phía xin cho mà ấy ô cô mà anh nhà bạn đi xí lô xin rồi giờ bảo đi ra xí xe bì lô xin, cô chơi nhiều đó, cao dung mê lô, giờ chỉ mà đấy bây giờ mà bây giờ bao lại bọn nó, ra số nó trong bây giờ đấy đã, bọn em nhà nhà mà chơi bài đấy, alo chị giúp chị mà đấy.